Hi BB Family Minasu အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေជួសလိုက်ပါတယ်ဒီနေ့ October 22ရက်ကျွန်တော်တင်ဆက်ပေးခြင်းတဲ့မနက်ခင်းသတင်းကောင်းတွေကတော့တရနေ့တိုက်လိုက်ဘုံအင်အားဆန်းလိုက်တိုက်လိုက် drone တွေပြစ်တာ drone ဘုံ drone ဘုံတွေချတာများကြောက်စရာကြီးကြီးလားတရတရကို drone ဘုံချတာအလုံး20 30အဲ့လိုချတယ်ချတယ်ဟိုကကရုတ်ချင်းနဲ့ဝင်ပြီးတော့ကရုတ်ချင်းနဲ့ကနေပြီးတော့ပဲကရုတ်ချင်းနဲ့ကနေပြီးတော့ခံချနေရတယ်တကယ်တွေ့ပါလေဗျာတကယ်မြင်ရတာကျွန်တော်တို့ပြည်သူတွေခုထိသွေးမေးသေးဘူးကျွန်တော်တို့နဲ့ရှိနေဆိုတော့ကျွန်တော်တို့ခုမှသိရတာပါကဲဝမ်းသာပါလေဗျာဟုတ်ဘာမှအာမငယ်ရဘူးစိတ်ထဲမှာခွန်အားပြည့်ထားပြီးတော့တိုက်ပွဲဝင်မှာငါကြီးဟုတ်ကဲ့ပထမအဆုံးသတင်းတစ်ပုတ်နေပါတော့ဗန်မျိုးကပြည်သူစစ်အဖွဲ့ဝင်တွေစစ်ကောင်စီတပ်လက်နက်ပြန်အပ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အရန်ကောင်းပါတယ်နော်စစ်ကောင်စီနဲ့မပူးပေါင်းတော့ဘဲနဲ့စစ်ကောင်စီရဲ့လက်နက်တွေပြန်ပေးပြီးပြည်သူစစ်ကနေနှုတ်ထွက်တဲ့သတင်းလေးပဲဖြစ်ပါတယ်နော်ဘာဖြစ်လို့သူတို့လက်နက်ပြန်အပ်ရလဲဆိုတဲ့အကြောင်းရင်းကတော့နော်လက်ရှိနိုင်ငံရေးနဲ့စီးရတဲ့အခြေအနေကြောင့်ပြည်သူစစ်အဖွဲ့ဝင်ဖြစ်ဆက်လက်ပါဝင်ဖို့မပျော်ရွှင်တော့တာတဲ့စစ်ကောင်စီရဲ့လက်နက်ရေးခါထောက်ပံ့မှုမထိရောက်တာအပြင် KNU တပ်မတည်းရဲ့ PR ပေးမှုတွေကြောင့်လက်နက်ပြန်ကြတာလို့ပြည်သူစစ်ရဲ့နှိစက်သူများကပြောပါတယ်တဲ့အဲ့တော့ဘာပဲပြောစစ်ကောင်စီနဲ့မပူးပေါင်းမှုဆိုရင်တော့ဒါကျွန်တော်တို့သတင်းကောင်းပဲဖြစ်ပါတယ်နော်โอเคနောက်ထပ်သတင်းတစ်ပုတ်အနေနဲ့ကတော့ဒရိုက်တာနာဂျီရိုဇနီးမောင်နှံကိုဂျာမနီနိုင်ငံမှာပြုလုပ်တဲ့ရုပ်ရှင်ပွဲတော်ကဂုံနုဆောင်စုပေးဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်အဲ့တော့ဒီလိုမျိုးခက်ခဲတဲ့အခြေအနေမှာပြင်လင်းသူတို့စုတွေရလဲဝမ်းသာစရာပဲเนาะအဲ့တော့အားလုံးပဲအဲ့တော့ကိုနာဂျီနဲ့ဇနီးအတွက်ပေါ့เนาะဂုံပြူစကားလေးတွေရည်သားခဲ့ပေးပါဦးเนาะโอเคနောက်ထပ်သတင်းတစ်ပုတ်ကတော့ဂွာမြို့အနီးကမြန်မာအကြီးဆုံးရွှေရတီကမ်းခြေအင်ရစီမံကိန်းရက်ဆိုင်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့ဂွာမြို့အနီးမှာအနီးထီကိုပေါ့เนาะဒီ AA အာရခတက်မတော်ကတိုက်ခိုက်ထိန်းချုပ်လာနိုင်တဲ့အတွက်ဒီမှာရှိတယ်ပေါ့နော်ဆောက်လုပ်ရေးလုပ်ငန်းတွေအကုန်လုံးရပ်ဆိုင်းသွားတာဖြစ်ပါတယ်နော်ဒီမှာဆိုတော်တော်ကြီးမားတဲ့ဒီခွားမြို့အနီးမှာပေါ့နော်ကြီးမားတယ်မြမစစ်တပ်နဲ့ဆိုင်နေပေါ့နော်စီမံကိန်းတွေရှိတာဖြစ်ပါတယ်ဒီမှာဆိုရင်မြမပထမဆုံးနဲ့အကြီးဆုံးဖြစ်သောမြေဧက310ကျော်ကျယ်ဝန်းသည့်ရွှေရတီကမ်းခြေအင်အားစီမံကိန်းမှာတပိုင်းတစားဖြင့်ရပ်တန့်သွားပါတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့ရခိုင်တပ်မတော်ကလည်းတဖြည်းဖြည်းနဲ့ပေါ့နော်သူတို့ရဲ့ပြည်နယ်တစ်ခုလုံးကိုတော်တော်လေးကိုထိချုပ်နိုင်တဲ့အခြေအနေဖြစ်လာပါပြီနော်အဲ့တော့မောင်းတော့ကလည်းမကြခင်ဆိုးအောင်တော့မြေတရင်ကိုကျွန်တော်တို့ကြားတော့မှာဖြစ်ပါတယ်နော်ဟုတ်ကဲ့ဒီ2024မှာအားလုံးတည်တိုင်းပဲအောင်မြင်မှုတွေများစွာရရှိနေသလိုပြည်သူဘက်ကလည်းပေါ့နော်ပြန်ပြီးတော့တွေးတွေဆူလာတာကိုတွေ့ရပါတယ်နော်အခုနိုင်ငံကလည်းတော်တော်လေးကိုအခြေအနေဆိုးတဲ့အခြေအနေမှာရှိနေပါတယ်နော်အဲ့တော့ဒီမှာပြည်သူတွေရဲ့အားပေးမှုကနော်တိုင်းပြည်ကဘယ်လောက်ပဲဒုက္ခရောက်အောင်နော်ဘယ်လောက်ပဲဘုံမဲချစ်ချင်းပေါ့နော်ပြည်သူတွေရဲ့ထောက်ခံမှုဘယ်လောက်တိရှိလဲဆိုတာကိုကျွန်တော်ဒီမှာကိုလင်းမြင့်တက်ကျော်ရဲ့ live ထဲကနေကျွန်တော်တစ်ချက်ပြပေးချင်ပါတယ်နော်ဟိုနေ့ကဒီမုံရွာပေါ့နော် PDF ကိုဒီသူတို့ရဲ့စစ်စီရဲ့အတွက်အလူငွေခံပေးတဲ့ခါမှာပြည်သူတွေရဲ့ဘလောက်ထိပေါ့နော်လှူချင်တန်းချင်တဲ့စိတ်ကြီးမားလဲဆိုတာကိုကျွန်တော်ပြပေးချင်တာဖြစ်ပါတယ်နော်ပြောဖို့အတွက်တဲ့မနက်9နာရီကထွက်တာညနေ4နာရီမှရောက်တယ်ပြီးတော့နောက်တစ်ရက်စောင့်ပြီးတော့အခု live ကိုလာတက်ပြောတာဖြစ်ပါတယ်ဗျာနော်2000လူမဲ့3000လူမဲ့ကဲစလူတယ်နော်အဲ့လိုမျိုးလှူတာကျေးဇူးတင်လိုက်တာဗျာလူသားလေးလုံးဝမရှိဘူးနမခါက drone နဲ့တုံးနေပြီးတတိထားကြပါတဲ့အခုကျွန်တော်တို့အခုအဲ့ rocket အပြင်ကိုလည်းကျွန်တော်တို့လူမဲ့2000လူမဲ့5000လူမဲ့2000လူမဲ့မလေးကလွဲပါမဲ့ညီမ5000လူရမဲ့ရှိ Live ဆက်ကလေးရပါနော်ဇက်တိုက်လူတာဇက်တိုက်လူတာ US 100အောင်စရာကောင်းတယ်နော်ပြည်သူတွေပေါ့ကတော့လေးစားပါတယ် US 100ထပ်လူမဲ့100 10ကြိုက်တော့လူနေနေများများကျွန်တော်တို့မပြောဘူးအဲ့တော့ငါကြီးမင်း5000လူမဲ့ရောက်ရင်အလူတွေကတော့ရောက်ရင်ကဲမြင်းကြံမုံရွာခရိုင်တက်ရင်တုံးဘုံရခရင်တက်ရင်တုံးရနေပါနော်ဘုံရခရင်တက်ရင်တုံးအလားနာမခကိုစော်မဲ့လူတွေကဲဝင်လို့မရဘူးညီကိုလည်းဘန်900လူမဲ့အခုကျွန်တော် Telegram ကိုလာခဲ့ထိုင်းပန်ကျွန်တော်ချပေးမယ်5000လူမဲ့ကိုလူကြီးတွေလိုက်ကိုကြည့်နေတယ်ပြီးပါတော့နော်ကျွန်တော်ကြည့်တာဇက်တိုက်ကိုတော့လုံးဝမရှိဘူးရောက်300 300ရောက်ဖြစ်သွားနိုင်တယ်ပါဝင်မှုကြောင့်5000လူပါမယ်ရှိဘူး PDF ရေးပေါ်ဆိုရင်လည်းတော်လေးကိုပျော်ရွှင်မှုတည်တယ်နော်ပထမသူလာတော့ခီးပန်းလို့ပေါ့နော်ပိုင်နေတဲ့အချိန်တွေကနေလူကြီးကဇက်တိုက်ဇက်တိုက်ဒီခါမှာတော်တော်လေးတော်ဝန်သားသွားရချင်ပါရှိပါတယ်နော်3000တက်လူပါမယ်ဘိုးမိုက်ခဲကတကယ်တိုက်တယ်နော်သူပြောနေပြီမှာ comment မှာဟွာလင်းဟွာလာတကယ်တိုက်ရင်တကယ်တူမှာအခုရတဲ့ပတ်စံတွေနဲ့ရတဲ့ငွေကြေးတွေကိုလက်နဲ့ရိတ်ခါဆူတောင်းပြီးတော့တိုက်ပွဲဝင်ပါနေတိုက်ပွဲဝင်ရင်တကယ်တိုက်ရင်အကိုတာဝန်ယူတယ်အကိုပြည်သူလူလူအကိုရဲဘော်မိတ်ဆွေတွေကညီလေးတက်လိုက်ပြောရင်သိမ့်စရာရရမယ်ကွာတကယ်ဟုတ်ကဲ့ဗျာဟုတ်ကဲ့ပါဗျာဘိုးမိုက်ခဲခုနကပြောရရှင်းချင်းလေးနော်ဘိုးမိုက်ခဲပါပါတကယ်တိုက်လဲတိုက်ချင်းနေကြတာပါငန်းဆုံးငန်းဆုံးငမကြီးကိုတိုက်သွားပြီဆခါက15ကိုဝင်တိုက်တယ်မနေ့ရက်3ပွဲတိုက်တယ်တနေ့ရက်ပြောတဲ့ live မှာ3450နဲ့900ကျားကိုရပါပြီလို့ဒီမှာပြောသွားတာ
ဒီကငါ့ကိုဖုန်းခဏပေးဒါပထမတက်လိုက်ပါနော်ပထမကဲပြည်သူလူထုကြီးနားထောင်ခဲတော့အတွက်သူလူခံပြီးတဲ့ခါမှာလဲ350လောက်ရတယ်နော်လိုက်ကျွန်တော်နားထောင်ခိုင်းမယ်ဒီကရဲပေါ်လဲခွန်အားရှိအောင်ကျွန်တော်နော်အဲ့တော့ပြည်သူလူထုကတကယ်တိုက်တဲ့လူကိုတကယ်ဒါတော့ဒိုင်ရိုက်ပါနော်ဒိုင်ရိုက်လူတွေဟာပေါ့နော်ငါတို့ပြည်သူတွေညီတယ်နော်ညီလေတွေ့ပြီမလားတကယ်တွေ့ပါလားဗျာတကယ်ညီရတာကျွန်တော်တို့ပြည်သူတွေခုထိသွေးမေးသေးဘူးကျွန်တော်တို့နဲ့ရှိနေတယ်ဆိုတော့ကျွန်တော်တို့ခုမှတီးရတာခုမှတီးရတယ်ဝမ်းသာပါလေဗျာဟုတ်ဘာမှအာမငယ်ရဘူးစိတ်ထဲမှာခွန်အားပြည့်ထားပြီးတော့တိုက်ပွဲဝင်မှာငါကြီးဟုတ်ကဲ့ဗျာဟုတ်တို့တကယ်အားလည်းဖြစ်ပါတယ်ကျွန်တော်တို့လုံဆောင်ချက်တွေဆက်လက်ပြီးလေကျွန်တော်တို့မောခိုင်တရင်တော့ကကျွန်တော်တို့လုံဆောင်ချက်တွေဆက်လက်ပြီးလာပါမယ်ပြည်သူတွေပျော်ရမယ်ပြည်သူတွေကကျွန်တော်တို့ကိုပျော်စရာတွေပျော်ရွှင်မှုတွေခွန်အားတွေပေးသလိုကျွန်တော်တို့ကလည်းပြည်သူတွေကိုပျော်ရမယ်အခြေအနေတွေခွန်အားတွေကျွန်တော်တို့ပြန်ဖြစ်အောင်လုပ်ပေးမှာပါလို့ကျွန်တော်တို့ဂရီးတစ္ဆာပြုပါတယ်ဗျပြည်သူ့ဘောမှာဟုတ်ကိုမြတ်ကျေနော်ဒါတော့ဒီမုံရခဲတရင်သုံးပေါ့နော်ဒီသူ့အတွက်ဒီကိုဆရာလူမြကျော်ကလိုက်လွှင့်မှာအလူခံပြီးတဲ့ခါမှာပေါ့နော်ပထမသူကမထင်မှတ်ဘူးပေါ့နော်အမှန်တော့ဆရာလူမြကျော်နဲ့လိုက်စကားပြောဖို့ပဲလာခဲ့တာဒါပေမဲ့မထင်မှတ်ပဲနဲ့ဆရာလူမြကျော်ကအလူငွေခံပြီးတဲ့ခါမှာပတ်စံတော်တော်လေးလေးရသွားပတ်စံရအထက်ဆိုင်ပေါ့နော်သူကပြည်သူတွေကအဲ့လောက်ကြီးဟိုသူတို့ကယူမဆိုင်တော့ဘူးလို့သူစိတ်ထဲမှာထင်ဟန်တူပါတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးစတဲ့လူတွေခါမှာသူလည်းတော်တော်လေးဝမ်းသာသွားတဲ့အခြေအနေမှာရှိပါရဲ့နော်အဲ့တော့ဒါပီသူတွေအားဖြစ်ပါရဲ့နော်ဒီအခုစစ်ပွဲအားလုံးတည်တယ်ပီသူတွေတိုက်တဲ့စစ်ပွဲနော်အဲ့တော့ PDF တွေကလည်းပြောတယ်လက်နက်ပဲပေးပါအသက်ပေးပါမယ်ဆိုတာအလကားမဟုတ်ပါဘူးနော်အဲ့တော့တယောက်နဲ့တယောက်ကအားလုံးကခုနဲ့ချိတ်ဆက်နေကြတာဖြစ်ပါရဲ့နော် Okay နောက်တဲ့တပုတ်ကတော့အခုဒီကရင်မှာပေါ့နော်ဒီအနန်းကွင်းဆိုတဲ့တက်စကန်ကုန်းကိုပေါ့နော်တိမ့်ပိုက်ဖို့ဒီဘွယ်စေဝါနဲ့အဖွဲ့တွေဘလို့စူးစမ်းနေလဲဒါကြီးရသွားရင်ဘလောက်ထိအမြင့်တွေရှိလဲအချိုးမြင့်တွေရှိသွားလဲဆိုတာပေါ့နော်ပြောပြရတဲ့ကြုံမြင့်ပြီးတော့တစ်ချက်အောင်ကြည့်ကြအောင်နော်အနန်းကွင်းမှာကြတော့အခုဆိုတိုက်နေတာဟောကလ73ရက်လောက်ကလေးအစတိုက်နေတယ်10ရက်ကျော်လေးအစပြီးတော့တိုက်နေတယ်အဲစေဝါတို့ရန်နိုင်တို့တမဟာ6ကအဖွဲ့တွေတို့အကုန်လုံးပေါင်းပြီးတိုက်နေတာအကုန်လုံးပေါင်းပြီးဒီအနန်းကွင်းကိုတိုက်နေလာပြီးတော့အကဲဆန်းတာပေါ့အနန်းကွင်းမှာအနန်းကွင်းမှာဗျူဟာမူးတူးထိုင်ပြီးတော့အောက်ကတိုက်ရင်3ရက်နဲ့ဗျူဟာမူးနဲ့ထိုင်ပြီးတော့အဲအနန်းကွင်းထိုင်တုတ်နေ။ဘာဖြစ်လို့အနန်းကွင်းကိုအသေးအံရအောင်စူးစမ်းနေလဲဆိုရဲမေးကုန်။အခုအတကုံလုံးနေစောနေတာ။အဲအားလည်းခံချနေတာပဲ။ခံချနေပေမဲ့အချင်းတကယ်လို့များဟိုနိုင်ငံတော်ကဟိုတပ်မတော်ကနေပြီးတော့ထောက်ဖို့လမ်းကြောင်းစစ်ကူလမ်းကြောင်းမလာတော့ဘူးဆိုရင်တော့တေးကြတယ်ခင်ဗျာလူတွေပဲလေပဲခံနိုင်မလဲ။ကြာလန်ရက်နေကြာလန်ဘယ်လောက်တောင်းခံနိုင်မှာလဲပေါ့နော်။ဆိုတော့အခုပေါ့ချနေပြီးခဲ့တဲ့ဟာတွေကဒီအနန်းကွင်းကိုတို့ယူဖို့စူးစမ်းနေတာ။မရဘူး။အဲ့ရဗျူဟာမှုနဲ့အတက်ရင်မှုတွေတက်ကရရှိတယ်တော်တော်စိတ်ကမာတဲ့ပုံရှိတယ်ခံချတော့ရတယ်နဲ့ခံချတော့အကုန်လုံးကတ်လို့မရဘူးဖြစ်နေတယ်အဲဒါပေမဲ့ရက်တွေကြာလာပြီပေါ့သူချတာရက်တွေကြာလာပြီဆိုတော့အနန်းကွင်းကိုဘာဖြစ်လို့အဲ့ဒီအဲဆေးဝါတို့အဲတက်မဟာ6တစ်ဖွဲ့လုံးရောတက်မဟာ6မှာတိုင်ရင်3ရင်းရှိတာကိုတိုင်ရင်3ရင်းရောအဲဆေးဝါရဲ့တက်ကောနောက်တစ်ခါဒီရန်နိုင်တို့ရဲ့တက်ရောနောက်တစ်ခုကဒီဘာခေါ်လဲကျွန်တော်တို့ဟို PDF တက်စစ်ကြောင်းတစ်ခုရှိတယ်ကျွန်တော်နာမည်မေ့နေ PDF စစ်ကြောင်းတစ်ခုရှိတယ်အဲစစ်ကြောင်းတစ်ခုပေါ့ကောင်းလို့ဝိုင်းပြီးတော့6ချောင်း6ချောင်းလောက်9ချောင်းလောက်နဲ့ဝိုင်းထိုးပြီးတိုက်နေ။အဲအနန်းကိုရအောင်တိုက်နေ။ဒါပေမဲ့ဂူတီတော့မကြသေးဘူး။ဘာဖြစ်လို့သူတို့ဒါကိုလိုချင်တာလဲဆိုတော့ကျိုင်းစိတ်ကြီးကနေပြီးတော့ကျိုင်းစိတ်ကြီးအပေါ်ကကရင်ပြည်နယ်တကြောလုံးကနေပြီးတော့ကရင်ပြည်နယ်မွန်ပြည်နယ်တကြောလုံးကနေပြီးပေါ့နော်။ဆိုတော့အဲ့ဒီကြောလုံးကနေပြီးတော့ဖះသုံးစုကိုဖောက်ထွက်။လမ်းကနှစ်လမ်းရှိတယ်။ဖះသုံးစုကိုထဲထွက်တဲ့လမ်းနဲ့အဲ့ဒီအနန်းကွင်းနဲ့ဖြတ်ပြီးတော့အနန်းကွင်းနဲ့ဖြတ်ပြီးထွက်မဲ့လမ်းနှစ်လမ်းရှိတယ်။အဲ့တော့အနန်းကွင်းကနေဖြတ်ထွက်တဲ့လမ်းကဒီစစ်စေးဂိတ်အများကြီးမရှိဘူး။6-6 km လောက်ပဲရှိတယ်။ဒါဖရားသုံးစုကိုဖြတ်မဲ့လမ်းကြောင်းက48ဂိတ်ရှိတယ်။ဂိတ်40ရောရှိတယ်ပေါ့ပြောရတော့။ကျိုင်းစိတ်ကျဲအဲဖရားသုံးစုဟိုဘက်ထိထွက်ဖို့တော့ထိုင်းဘက်ထိရောက်ဖို့ဂိတ်ပေါင်း40ကျော်ရှိတယ်ပေါ့48ဂိတ်လို့ကြားတယ်ဒါပေမဲ့40ကျော်ရှိတယ်။အဲဂိတ်40ကျော်လုံးကအကုန်လုံးကဖြတ်သွားတဲ့ကားတွေမများရှင်းပြောရတော့အကုန်လုံးပတ်စံထိုင်တောင်းနေတာ။အကုန်ထိုင်တောင်းတဲ့ဖွဲ့တွေရှိတယ် PDF တီအာခမကရင်အဖွဲ့တွေအာကရင်မမတဘဲဖိုးဖိုးဖိုးဒီဖိုးအာဘာဘုံညာဘိုးတွေရှုပ်ချက်ခတ်နေအောင်အဲ့မှာတောင်းနေတာ။အဲ့တော့ကားအဲ့မှာကုံသွေးရေနေဆက်ကုံသွေးလမ်းကြောင်းကြီးကမြောက်ဒီဘက်ကအာမကောင်းတဲ့ခါအာမကောင်းရင်ဒီဘက်ချမ်းကထွက်လာတယ်လည်းရှိတယ်ဆိုတော့ဒီဘက်ချမ်းကထွက်နေတဲ့မောင်ကိုလမ်းကြောင်းနေဆက်လမ်းကြောင်းကားတွေကအဲ့ဒီအနန်းကွင်းကသာဖြတ်ထွက်မယ်ဆိုရင်တို့ကဂိတ်ပေါင်း56ခွေလောက်ကိုဖြတ်ပြီးတော့ကုံကြစီလေးနင်းမယ်ပြီးရင်အဲ့ဂိတ်မှာထိုင်လိုက်တာနဲ့မြတ်အဲ့နေရာမှာထိုင်လိုက်တာနဲ့မြတ်ကရင်အုပ်စုကအားကောင်းကောင်းနဲ့တို့ပတ်စံအများများရမယ်ဟောသူကရှင်းရှင်းပြောရင်တော့ဒီနေရာတို့အတွက်ကုံသွေးရေမဟာဗျူဟာဖြစ်လာတဲ့အတွက်အနန်းကွင်းကိုအတကုံလိုချင်တယ်အတကုံလိုချင်တယ်ဆိုတော့အနန်းကွင်းကိုရပြီဆိုတာနဲ့ဘာဆက်ဖြစ်လဲဆိုတော့အဲ့နာတကြောမှာစစ်တပ်ကအနည်းဆုံး10မိုင်မိုင်20 30ရာစစ်တပ်မရှိတော့မရှိတော့တဲ့အတွက်အဲ့နေဟာအားလုံးကစစ်တပ်ကင်းစင်နေရလို့ကြီးညာလို့ရပြီအထိုင်းမြန်မာနယ်စပ်နားမှာတောက်ခံနေနောက်ဆုံးခံတက်တခုပဲတောက်ခံနောက်ဆုံးခံတက်အဲ့ခံတက်တခုကိုသူတို့ရအောင်တိုက်နေတော့မယ်မတရားသေးဘူးအဲ့တော့ဗ
ဘာလို့နေလဲနိုင်ငံတော်ဘာလို့ပေးရမလဲလို့မေးနိုင်ငံတော်ကဘာလို့ရမလဲရှင်းရှင်းလေးပဲအဲ့ဒီလိုစခန်းမျိုးတွေကိုအကြခံမှာလားဒါမှမဟုတ်တွားပြီးတော့ပူပေါင်းကာကွယ်မှုတွေလုပ်ပေးမှာလားနောက်တစ်ခါလေးချောင်းပစ်ကူနောက်တစ်ခါဘာခေါ်လဲချင်းနေမကောင်းနော်ဘာကြီးချောင်းစစ်ချောင်းထိုးတာမဟုတ်ဗျာမွန်ပြည်နယ်မှာတိုင်းမွန်ပြည်နယ်မော်လမြိုင်မြို့မှာထိုင်းနဲ့တိုင်းစစ်တပ်တွေကြိုးကတိုင်းရရာရှိတယ်စစ်ချောင်းထိုးပေးမှာလားဒါမှမဟုတ်အမြောက်နယ်ပစ်ကူဒီဘာခေါ်လဲဆိုတော့ကရင်တပွဲတွေအကုန်လုံးရသွားတယ်ရသွားပြီးတော့အဲ့ဒီကြောလုံးသူကလွမြောက်နယ်မြေကုံသွေးစုံကြီးဖန်တီးပို့ပြင်နေတာအဲ့ဒါဆိုရင်တော့ရှင်းပြောရင်တော့အဲ့တက်ကဘီဝါမှုတွေအဖွဲကအရာရှိတွေအဖွဲကအဲ့ထက်သားတွေကအခုအသေးခံပေးရတော့မှလားဆိုတဲ့မိကုန်းဖြစ်လာတယ်။နိုင်ငံတော်ကဘာမှမလုပ်တော့ဘူးဆိုရင်ဒါကတော့ရှင်းရှင်းပြောရင်ခုတိုက်နေတာခုဟို10ရက်နီးပါးရှိလာပြီနော်တိုက်နေ10ရက်နီးပါးရှိလာပြီ။တရက်နေ့တိုက်လိုက်ပေါ်နေအင်အားဆန်းလိုက်တိုက်လိုက်ဒရုန်းတွေပစ်တာဒရုန်းဘုံဒရုန်းဘုံတွေချတာများကြောက်စရာတရက်တရက်ကိုဒရုန်းဘုံချတာအလုံး20 30အဲ့လိုချတယ်။ချတယ်။ဟိုကဂရုချင်းနဲ့ဝင်ပြီးတော့ဂရုချင်းနဲ့ကနေပြီးတော့ပဲဂရုချင်းနဲ့ကနေပြီးတော့ခံချနေရတယ်။ဟိုဒရောဘုံတွေချတာဒရောဘုံတွေနေရာကွက်တီမချလို့ပေါ့ဗျာရှမ်းမြောက်လို့သာရှမ်းမြောက်လို့သာဒရောဘုံတွေသာလာရင်သေးပြီပေါ့ဗျာခင်ဗျာရှမ်းမြောက်လို့ရှမ်းမြောက်မှာတုံးတဲ့ဒရောဘုံမျိုးသာဒီမှာလာရင်သေးပြီအဲ့မှာအဲ့တော့အဲ့ဒါကိုခံချနေရတယ်ဆိုတော့အင်းအားလည်းမမျှဘူးစစ်ကြောကဟိုကအနည်းဆုံးတချီတချီတက်လာရင်600 900အင်းအားအဲ့လိုတက်လာတာတက်လာပြီးတော့ဒရောဘုံတွေနဲ့ချတယ်ဟိုပခုံးထိုင်းနဲ့လောင်ချိုင်းနဲ့ပစ်တယ်စသဖြင့်ပေါ့နော်ရှောက်ပစ်တာပေါ့နော်စနိုက်ပါရဲ့ထောက်ပစ်တယ်အဲ့တော့တော်တော်လေးသူတို့ကြာလာတော့သူတို့တောက်ခံနေရဆဲပဲဒါမဲ့ရေးရှိမှာတောက်ခံနိုင်မှာမလားဆိုတော့မိကုန်းရှိလာအဲ့တော့ဒီဖះသုံးသူနဲ့ဂျိုင်းစီကြီးကြာနောက်ဆုံးခံတက်စခန်းပေါ့နော်အဲ့စခန်းကိုပေါကောင်တွေလည်းအင်အားသုံးပြီးတိုက်နေတယ်နိုင်ငံတော်ကလည်းကာကွယ်ဆောက်ရှောက်ပေးဖို့တော့လိုတယ်သို့တော့အဲ့စခန်းကောင်မှရှိတဲ့အဖွဲ့တွေကတော့တော်တော်လေးအင်အားအရာတောက်ခံထားတယ်ကျွန်တော်6နှစ်ခွဖြစ်စဉ်လိုမျိုးပေါ့ဗျာဒါနောက်ထပ်6နှစ်ခွပုံစံတစ်ခုပေါ်လာမော်ဒယ်တစ်ခုထပ်ပေါ်လာတာပေါ့အဲ့ဒါကိုဘယ်လိုလုပ်မလဲတော့ကျွန်တော်လည်းမသိဘူးနောက်တစ်ခုကโอเคဒါတော့ကျွန်မပြပြီလို့ဖြစ်ပါเนาะအဲ့တော့တွေ့နိုင်မယ်ဘွေစေးဝါတို့ကလည်းကရင်ဘက်မှာကြမ်းနေပြီပေါ့เนาะအဲ့တော့ခုနကသူပြောသလိုဆိုရင်เนาะဒီစကန်ကုန်တိမ့်ပိုက်ရပြီးသွားပြီဆိုတော့ဒီသူတို့ဒီကုံသွေးရေးအချက်ချာကြတဲ့နေရာကိုတိမ့်ပိုက်ထားရှိပြီဆိုတော့ပေါ့เนาะဒီကုံသွေးရေးနဲ့ပတ်သက်တဲ့ငွေဝင်လမ်းကြောင်းလည်းတော်တော်လေးကိုကောင်းလာမယ်အခြေအနေမှာရှိပါတယ်เนาะโอเคကျွန်တော်နောက်ဆုံးဗီဒီယိုနည်းနည်းပါเนาะထိုင်းနိုင်ငံမှာလူတက်ပြီးတော့ထွက်ပြေးသွားတဲ့တေခံတယောက်ကိုပေါ့เนาะကိုပြီးတော့ရှာဖွေပေးဖို့ပြောထားတဲ့ကိုစီးရဲ့ဗီဒီယိုဖိုင်လေးချက်လောက်ကြည့်ကြည့်အောင်เนาะဟုတ်ကဲ့ဒါကတော့ခုနကကျွန်တော်အရှိမရိုက်ထားတဲ့ဟာလေးတစ်တော့ရိုက်ပြီးပြက်သွားလို့ဖြစ်စဉ်အချင်းချင်းကိုကောင်မလေးကိုယ်တိုင်ပြောပြထားတာပါနော်ဒါကဘာဖြစ်လဲဆိုတော့အလုတ် site တစ်ခုထဲမှာတင်အတူစကားများကြတယ်ဒီကောင်မလေးနဲ့အဲ့ဒီလူတက်သွားတဲ့လူနဲ့စကားများတယ်စကားများတဲ့အချိန်မှာသူ့ရဲ့ယောက်ျားဝင်ကမင်းနဲ့တော့ဗာညာဆိုပြီးဖြန့်ဖြေလိုက်တယ်မင်းတော်ပြီးတော့ဗာညာပြောပြီးတော့ဖြန့်ဖြေလိုက်တယ်ဖြန့်ဖြေပြီးတော့အခန်းပြန်လာတယ်အခန်းလာတဲ့အချိန်မှာရေချိုးကြတယ်ရေချိုးပြီးတော့သူ့ယောက်ျားကအဲ့ရေချိုးခန်းကနေဖြတ်ပြီးတော့ဟိုဘက်အခန်းကိုတွားတယ်သွားတဲ့အချိန်မှာသူအဲ့ဒီလူတက်သွားတဲ့အကောင်လေးကခါးချားကိုဓာထိုးပြီးရွေချိုးခန်းမဲ့သွားတယ်တဲ့ရွေခန်းသွားပြီးတွေ့ရောက်ကြပြန်လာတဲ့အချိန်မှာအမှထိုးကြတာအဲ့တော့ဓာနဲ့ထိုးပြီးတော့ထွက်ပြေးသွားတယ်ဝင်ဆွဲတဲ့အမျိုးသမီးကထိသွားတယ်ထိုးခန်းထိတဲ့ဒီအမျိုးသမီးရဲ့ယောက်ျားကတေသွားတယ်အဲ့တော့ဒီတယောက်ကအမှပုံထဲမှာပြထားတဲ့အတိုင်းပဲသူကထိုင်းစကားနဲ့ပြောမတတ်ဘူးကြားတယ်သူ့ရဲ့ဖုန်းကကြံမြင့်ခဲ့တယ်အခုတော့ရဲတွေတိမ်သွားပြီဒါကျွန်တော်တို့ဒီလူမှုဝန်ကြီးအတင်းဖွဲ့ကိုလှမ်းပြီးတော့တရားခံဖမ်းမိပါလို့ဒီပလိတ်တွေကဆိုဖုန်းဆက်လာတယ်လှမ်းဝိုင်းဖမ်းမိပါဘောเนาะသူတို့ဒီညွာပြည်သားနဲ့ပတ်သက်နေတာဖြစ်တာ哦အဲ့ဒါဖြစ်လို့ဟိုကျွန်တော်တို့ဒီညတော့မတွားနိုင်တော့ဘူးဒါလက်ရှိကလေးမလေးကတော့ဒီမှာလက်ထိသွားတာဘောเนาะအဲ့တော့ဒီတရားခံအောင်တွေးလို့ရှိရင်တစ်ချက်အကြောင်းကြားပေးပါကျွန်တော်တို့အောက်မှာကျွန်တော်ဖုန်းနံပါတ်လည်းတင်ပေးထားပါတယ်เนาะဘာဖြစ်လို့ဆိုတော့ဒီကလေးမလေးပြောပုံအရဆိုရင်เนาะဒီတရားဟာဒီလူမတက်တင်မဲနဲ့ကိုယ်နိုင်ငံသားအချင်းချင်းတက်သွားတဲ့ကိစ္စဒါပေမဲ့သူတို့တစ်ဖက်ကဟိုဘက်ကစကားကိုတော့ကျွန်တော်တို့ဘာမှမကြားမတိရသေးဘူးပေါ့နော်လူတယောက်ကိုတက်တက်လောက်တဲ့အဆင့်ထိလှုပ်သွားတယ်ဆိုတာတော့ဘလို့ဖြစ်ဖြစ်လောလောဆယ်သူကလူတက်ပြီးတော့တင်းချောင်သွားတာဖြစ်တဲ့တွေ့တရားခံဖြစ်နေပါပြီအဲ့တော့ဒီဗီဒီယိုဖိုင်လေးကိုတွေ့လို့ရှိရင်ဒီတရားခံကိုတွေ့လို့ရှိရင်ချက်ချင်းကျွန်တော်တို့အကြောင်းကြားပေးပါဖမ်းထားတင်ဖမ်းထားပေးပါနော်အဲ့တော့ဒီညီအနေနဲ့တွေ့လို့ရှိရင်လည်းမင်းကိုအပြစ်ကိုကိုဝင်ခံလိုက်တက်ဆိုင်ရာကိုအဖမ်းခံလိုက်အဲ့ဒါဆိုရင်မင်းတို့တက်တာလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့မြန်မာပြည်ပြန်သွားမယ်ဆိုရင်လည်းမင်းလွတ်မှာမဟုတ်ဘူးအဲ့တော့ဖြစ်နိုင်လို့ရှိရင်အကြောင်းကြားပေးတာကောင်းတယ်เนาะအဲ့တော့ညီကိုမောင်နှမတွေအနေနဲ့လည်းဒီပုံထဲမှာပြတ်ထားတဲ့ဒူကိုတွေ့လို့ရှိရင်ဒူဒီလူတက်သွားပြီးတော့ထွက်ပြေးသွားတာဖြစ်တဲ့အတွေ့တူအမှုကိုရင်ဆိုင်ဖို့ဖမ်းဆီးပေးထားပါကျွန်တော်တို့ချက်ချင်းဖုံးဆက်ပါဟိုဖြစ်နိုင်လို့ရှိရင်တော့ဖမ်းထားလိုက်ဖမ်းထားပြီးတော့ဖုံးဆက်တာအကောင်းဆုံးပဲအကယ်ဖုံးဆက်ပြီးမှဟိုတခုဖုံးနေဖြစ်မှဆိုတော့မဖမ်းထားမထားလိုက်လို့ရှိရင်တနည်းအောင်ပျောက်အောင်မှတခါထပ်ပြီးတော့လေဘာလို့ဆိုတော့အမှုခက်မြမြပြီးွားတယ်ပလိတ်တွေအတွက်အလုတ်ရှုပ်တက်တာလည်းနောက်ပြီးတော့ကိုမြန်မာနိုင်ငံသားတွေကသူတို့မျိုးရာဇဝတ်မှုတွေရှောက်လုပ်နေတယ်ပြီးရင်သူတို့ပလိတ်တွေကိုအလုတ်ရှုပ်အောင်လုပ်တယ်ဆိုတဲ့ဟာမျိုးလည်းမဖြစ်ကောင်း
ဟုတ်တယ်မလားဘယ်အပိုင်စခန်းပလိဖြစ်ဖြစ်အမှုတစ်ခုဖြစ်လာရင်သူတို့စိတ်ချုပ်ကြတာပဲအဲ့တော့သူတို့မျိုးချက်ချင်းအဖမ်းခံပြီးအမှုတစ်ခုပြတ်သွားရင်သူတို့တို့လည်းကောင်းတာပေါ့ငကိုတည်းကမှကိုယ်နိုင်ငံသားတွေမျက်နှာငဲနေရတဲ့အချိန်မှာကျွန်တော်တို့တွေနောက်ထပ်မျက်နှာငဲစရာကြီးထပ်မဖြစ်အောင်လို့ဝိုင်းဝန်းကူညီပေးကြပါလို့အားလုံးမျက်နှာရက်ခံပါတယ်ဒီပုံလေးကတရားခံအောင်တွေ့လို့ရှိရင်ကျွန်တော်တို့ချက်ချင်းဖုံးဆက်ပေးပါလို့လည်းအားလုံးမျက်နှာရက်ခံပါတယ်ခင်ဗျာโอเคဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဒီမှာသူပြထားတဲ့လူတွေ့တယ်ဆိုရင်ပေါ့เนาะကိုစီတို့အကြောင်းကြားပေးစီပါကျွန်မเนาะโอเคဒီမနက်ခင်းဗီဒီယိုလေးကဒီလောက်ပါပဲเนาะအဲ့တော့တောင်ပိုင်းတိုင်းမှာလည်းတိုက်ပွဲတွေပြန်ဆနေပြီဆိုတဲ့သတင်းကောင်းတွေကျွန်တော်တို့ကြားနေပါပြီเนาะအဲ့တော့တောင်ပိုင်းတိုင်းမှာအောင်ပွဲတွေကိုကျွန်တော်တို့နားဆွနေပါတယ်ဆိုတာပြောရင်းနေပါเนาะဗီဒီယိုလေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေဒီနေ့မှာလို့သူများဆောင်အရာရာအစီအမေကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ